ားလုံးမင်္ဂလာပါ UK Matchday ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ။ဒါကျွန်တော်တို့အပတ်စဉ်ပုံမှန်တင်ဆက်နေတဲ့ဒါ Podcast Season ပါ။ဒီကနေ့ Season မှာတော့ဒီနေ့ရာသီအတွက်မှာအရန်ခြေစွမ်းပြဂိုးတွေသွင်းနေတဲ့ဒါ Manchester City ရဲ့တိုက်စစ်မှု Erling Haaland နဲ့ဒါ Pep Guardiola ရဲ့ City အသင်းကြောင်းကိုအဓိကတင်ဆက်မှာဖြစ်ပါတယ်။အဓိကတော့ဒီနေ့ရာသီအတွက်မှာ Pep Guardiola တို့လိုအပ်နေမျှော်လင့်နေတောင်းတနေတဲ့ဥရောပချန်ပီယံလိဖလားကြီးကိုရယူသွားနိုင်မလားမန်ချက်စတာစီးတီးရဲ့ခြေစွမ်းဘာတွေတိုးတက်လာလဲမနစ်ကအသေးနဲ့ရှင်ဘာတွေပြောင်းလဲလာလဲအယ်လင်ဟာလန်ပါဝင်လာတဲ့အသင်းကရောဘယ်လောက်ထိတောင့်တင်းလာလဲအယ်လင်ဟာလန်ကိုယ်တိုင်ကရောဘရစ်ရှ်ဒေါ့မန်မှာရှိတဲ့အနေအထားကနေမန်စီးတီးကိုရောက်လာတဲ့အချိန်မှာဘာတွေပြောင်းလဲသွားတယ်ဆိုတဲ့အကြောင်းအရာတွေကိုဒီကတင်ဆက်မှာပါကျွန်တော်တို့စီစဉ်မှာကျွန်တော်နဲ့အတူပါဝင်ဆွေးနွေးသုံးသပ်ပေးမယ်သူကဝါရင်အာကစားကလောင်ရှင်ကိုနန်နီညဉ့်ညံပါအကိုမင်္ဂလာပါမင်္ဂလာပါကိုချန်ဟုတ်ကဲ့အခုဒါကျွန်တော်တို့ပြီးခဲ့တဲ့ရပိုင်းကဥရောပချန်ပီယံလိပွဲစဉ်နှစ်ပွဲကစားပြီးဒါပရီးမီးယားလိဆိုရင်ဆိုဖာရ6ပွဲကံပြီးပေါ့လေတပွဲကတော့ရွှေ့ထားတာပေါ့လေဆိုတော့အခုကံထားတဲ့ပွဲတွေအားလုံးမှာကျွန်တော်တို့နှလုံးထဲကိုခတ်ဆွဲဆွဲမြင်ရတဲ့အသင်းနဲ့ဇာဟန်ကောင်းဆုံးနောက်တကယ်ကို excited ဖြစ်စရာ player တွေကိုကြည့်ရဆိုကျွန်တော် Manchester City အဓိကတော့တွေ့တာပေါ့လေဒါ La Liga မှာဆို Real Madrid ကနိုင်ပွဲတွေရတယ်ဇတိုက်နိုင်ပွဲဆိုပေမဲ့ Real Madrid နိုင်ပွဲတွေကပွဲတစ်ခုလုံးကို dominate လုပ်ထားတဲ့ပွဲတွေထက် entertainment တဲ့ပွဲတွေပုံစံမျိုးတော့ရှိတယ်ဒါပေမဲ့ Manchester City ကတော့တော်တော်လေးကြည့်ကောင်းတဲ့အသင်းမျိုးပေါ့လေဆိုတော့အခု City ရဲ့ဒါလက်ရှိ form ရရောခြေစွမ်းရရော DRV Erling Haaland ရဲ့ form ရရောအော် DRV Pep Guardiola ရဲ့ City ပေါ့ပထမအနေနဲ့ဘယ်လိုမျိုးမြင်လဲDRV Manchester City နဲ့ Erling Haaland ကတော့တော်တော်အတွဲဖက်မိနေတဲ့ပုံစံပေါ့တခြားဘယ်လိုခေါ်မလဲဆိုတော့တိုက်စစ်မှုတက်တူးလို့တော့မထင်ရဘူးเนาะဒါ Manchester City မှာဘယ်လိုခေါ်မလဲတောက်ချခံနေခြင်းနဲ့ဒီအပြည့်နဲ့ကစားလာတဲ့ကစားသမားတူးလို့ကိုယ်တွင်းကိုယ်တွင်းနေတာဒါပေမဲ့ကျွန်တော်တစ်ဖက်ကပြန်ကြည့်ရတဲ့ဆိုတော့ Erling Haaland ရဲ့ကစားဟန်နဲ့ Manchester City ရဲ့ကစားဟန်နဲ့ဟိုနည်းနည်းလေးဝဲနေတယ် Antonio လေးပြရတယ်အရင် perfect ဖြစ်နေတာပေါ့ဆိုတော့ဟိုလုံးဝကွက်တီအမှန်မှန်မဟုတ်တာပြည့်ပဲနဲ့ဒီကိုယ်တွင်းနေတာဆိုတော့ကျွန်တော်ပထမဆုံးပြောရမယ်အမှမှာဒီ Manchester City ရဲ့ကစားဟန်တွေကို Erling Haaland ကအံပေါ်လာလား Erling Haaland ကို Manchester City ကမပတ်မိုးပေးနိုင်တာလားဆိုတော့ကျွန်တော်စဉ်းစားမယ်အပိုင်းဒီညမှာဟိုကျွန်တော်အမြင်ပြောရရင်တော့ Haaland ကဒီ Manchester City ရဲ့ Win Walk ကိုဝင်ကစားပြီးဝင်ကစားနေတဲ့ပုံစံဖြစ်တယ် Haaland ကသူ့တစ်ချက်ကစားတဲ့ပုံစံမျိုးသူ့တစ်ချက်ကစားတဲ့ပုံစံကကျွန်တော် Salvas မှာပဲကြည့်ကြည့်ဒီ Borussia Dortmund မှာပဲကြည့် Vertically Run Pass တွေက Diagonal လာတယ် Manchester City ရဲ့ tactic pattern ကတော့အလိုပေါ့ဒီ wing back တွေပဲဖြစ်ဖြစ်အဲဒါ full back တွေပဲဖြစ်ဖြစ်တောင်းမှသာသမိုင်းဖြစ်ဖြစ်ဒီ runner ရဲ့ setting ပေါ့တို့ဟုတ်အဆုံး17နဲ့ကိုရောက်လာတယ်ကတ်ချိုးပြီးတယ်ကတ်ပိတ်တယ်ဒါ Manchester City ရဲ့ပုံစံတောက်ချောက်တွဲလုံးနေတယ်ရှုပ်ရှက်ကောင်လာသွားပြီးတော့ဖိတ်သွားတယ်အားလုံးအခုကစားနေတဲ့ပုံစံကအဲ့လိုကြီးတော့လည်းမဟုတ်ဆိုတော့ဒီနေ့မှာဒီ Guardiola ဘာတိုက်လဲဆို Guardiola ကဒီ player တွေက box တွေကိုခင်းလိုက်ကိုက်ရောက်လာပြီးတွဲအောင်ကြိုက်ကျူဖောင်းကြီးကစားတာမကြက်ဘူးဘာလို့လဲကသူခံပြီးပြမဲ့သူ ਨੇ ဒီကထွက်လာတဲ့ဘောလုံးဟာဟိုဘိုးသွင်းမဲ့သူကအထင်သားကြီးရောက်လာတယ်ကျွန်တော်ဆိုဘာလို့လဲကြိုက်အခုကျွန်တော်အလင်ဟာလန်ဆိုမြင်ရအဲ့ပုံစံမြင်ရဘာလို့လဲအကြိုက်ကိုသူကစားပေးတယ်ဘရိုဆီယာတော်မှာကျတော့တဘိုးတော့ရုံးလာတယ်ပုံများတယ်ပြီးတော့ဖောင်းပြီးတော့တွင်းလာတယ်ပုံများဖောင်းကစားတယ်သူ့စီကိုဖားစီကသူ့စီကိုပဲရိုက်စီကပဲဒီရေညာစီအရစီစီသူ့စီကိုပဲဥတည်ပြီးလာတယ်ဒီမှာကြောက်အလုံးမဟုတ်ဘူးတခါကြရင် Erling Haaland တပွဲလုံးမှာဘောလုံးထစ်ချက်ဖြစ်ချက်ပဲဖြစ်ရပွဲမျိုးတော့ဖြစ်ဘူးတော့တွင်သွားတယ်ဆိုတော့သူ့ရဲ့ task ဒီဘောလုံးထစ်ချက်တွေက decisive တော့ဖြစ်တယ်ဘောလုံးအများကြီးထိမနေဒါပေမဲ့ Manchester City tactics ကိုသူဥဆောင်နေတာကိုကျွန်တော်မြင်ရတယ်သူ့ရဲ့ movement နဲ့အရင်ကောင်းသူ့ရဲ့လမ်းကြောင်းဖွင့် opening ဖွင့်ပြီးတာအရင်ကောင်းပြီးတော့ right time right place ရောက်လာတဲ့ဘောလုံးကိုတွင်သွားတယ်ဆိုတော့ဒါကဒီကြည့်ရအောင်ကျွန်တော်တို့ Guardiola ပုံစံကို Haaland ကပြန်ပြီးပို့ပြီးတော့ကစားပေးတယောက်တစ်ယောက်တော့ကူညီကြရတယ်ဒါပေမဲ့ပူတယ်လို့ကျွန်တော်မြင်ဆိုတော့အခု Erling Haaland ကအခုလက်ရှိမှာ Champions League မှာ3ဂိုးသွင်းထားတယ်ဒါ Premier League မှာ10ဂိုးသွင်းထားတာဗျလေစုစုပေါင်း13ဂိုးသွင်းထားတယ်ဒါ City ကလည်းလက်ရှိအနေထားအရ Premier League မှာလည်းတော်တော်လေးခြေစွမ်းပြလို့ Champions League မှာလည်းဒါရလက်တောက်လျှောက်ကောင်းတယ်ဗျလေဒါပေမဲ့ဒီနေ့ရာသီကျွန်တော် City ကိုပြန်တွေ့တဲ့အခါမှာဘာသွားတွေ့ရလဲဆိုတော့သူတို့show me တော့မှပြန်ပြန်လိုက်ပြီးပြန်လာခဲ့တဲ့ခံပတ်တွေကိုအများကြီးတွေ့ရတယ်ဗျာဒါဟိုတနေ့က Richard Dorman ကိုပွဲမှာရော Newcastle ကို3-0နဲ့ show me တော့မှ night ကလိုက်ကစားခဲ့တာ
Crystal Palace ကို show မိတော့မှပြန်လိုက်ကစားပွဲတော်တော်များများကြီးနောက်ကပြန်လိုက်ပြီးကစားဒါ Manchester City ပြောင်းလဲသွားတဲ့ဒါသူတို့ရဲ့ character တချို့ပေါ့လေဒါသူတို့ရဲ့စိတ်ပိုင်းဆိုင်ရာတော်တော်လေးပို strong ဖြစ်လာတယ် mentality ရ strong ဖြစ်လာတယ်ဒါ Erling Haaland ပါလာတဲ့အသင်းမှာ Manchester City ပြောင်းလဲသွားတဲ့အဓိကအချက်ဒီရသည်ပေါ့လေဒါကစားနေ talent နဲ့သူတို့ကနောက်ကိုရောက်သွားတာဗျာသူနောက်ကလိုက်ကစားဒါပေမဲ့အဲ့ဒါကိုသူကြော်ဖြတ်နိုင်တယ်ဗျာကြော်ဖြတ်နိုင်ချင်လို့ဒီပိုင်းက Guardiola နဲ့ဘယ်လောက်ထိပို strong ဖြစ်လာခိုင်းနေတဲ့အဆိုင်ဘာလို့ပုံမှန်အပြင်က Guardiola အသိရဗျာသူတို့ဥဆောင်ကိုသွင်းနေတဲ့တခြားလုံးမှာသူတို့ဖြူးနာပဲဘရော့ဆာပြိုင်ပဲသူလို့ရှိအိုက်ပွဲသူ struggle ဖြစ်ပြီအရှုံရှုံမရှုံသေရင်နဲ့ပြီးသွားတယ်ရလက်ရမကောင်းဒါပေမဲ့ DRC မှာအဲ့ level မျိုးမဟုတ်တော့အဲ့ချက်ပိုကောင်းတယ်အနိုင်ရလက်အောင်ဘယ်သူယူမလဲဆိုတဲ့ပုံစံမျိုးဖြစ်လာအဲ့ချက်ကဒီနေ့ရာသီ Guardiola မှာအဓိကပြောင်းနေတဲ့အချက်ပေါ့ဒါအဲ့ချက်ကိုအခုနံတွေဘယ်လိုမြင်လဲManchester City ဟာအရေးကြုံလာရင်တေးရှင်ရဲ့အခြေအနေမှာဘိုးပြရရင်တော့မကြောက်တော့ဘူး။ငါတို့အထိတ်တန်ရဘိုးပြန်ရမှာပဲဆိုရင်ဒီဘူးမျိုးရှိလာတော့ကြိုက်တယ်။ဒါပေမဲ့အဲ့လိုမဖြစ်ရင်တော့အကောင်းဆုံးပေါ့။ဘာကြောင့်လဲဆိုတော့ဘိုးဆိုတော့မပြရရင်အကောင်းဆုံးပဲ။ဒါဘောလုံးပွဲတစ်ပွဲမှာဟိုဘယ်လိုပဲဖြစ်ဖြစ်ကျွန်တော်တို့ဒီတကယ် damage အပြင်းဆုံးကသွင်းဖို့ပဲ။ကျွန်တော်တို့ကစားတာဘယ်လိုပေါင်းနေဘယ်လိုအခွင့်အရေးတွေဘယ်လိုဖန်တီးရဘယ်လောက်တောင်သွင်းနေပါလဲဆိုတဲ့အားကပွဲပြီးသွားရင်ပြီးသွားတော့ဘိုးဆိုတော့မသွင်းနိုင်ဘူး။အဲ့တော့ Manchester City အနေနဲ့ဒါကတော့ဟိုဘလို့ benefit ပဲကောင်းတော့လဲကောင်းတယ်ဆိုးတော့လဲဆိုးတယ်ပြန်သွင်းနိုင်တာမှန်ပေမဲ့ဒီလောက်ထိဂိုးတွေပေးနေအခုပြင်ဆိုကိုကျောင်းစားကြီး Manchester City ကပြီးခဲ့တဲ့ရာသီမှာ860ဝန်းကျင်ခလာခဲ့ရတာ Sabis ကလည်းတေးဖို့လေးဖို့ပဲရှိဒီရာသီမှာ Sabis ဆိုကြောက်နေတာဒါမျိုးတွေပေါ့အဲ့တော့ Sabis ကနေပြီးတော့ဂိုးပေးရပြီဆိုရင် Manchester City ဟာအသင်းမြို့လဲကြောက်ရတယ်အသင်းငယ်ကိုလဲကြောက်ရတယ်ဆိုတဲ့အဓိပ္ပာယ်ဖြစ်လာတယ်ဘာကြောင့်လဲဆိုဘောလုံးပွဲတစ်ပွဲမှာ Sabis ကတော့အများကြီးမြင်တွေ့နေရတာစပိစ်ကိုအောင်ကာကွယ်နိုင်တဲ့အခါကျ Manchester City ကို open play ကနေပြီးပိုးသွင်းနိုင်တဲ့အသင်းများဆိုတာမရှိဘူး။ဒုက္ခပေးနိုင်တဲ့အသင်းများဆိုတာရှိတယ်။ဒါပေမဲ့စပိစ်ကကြတော့ကျွန်တော်တို့တန်းတင်းတုံနဲ့အသင်းနဲ့ဒုက္ခပေးနိုင်တယ်။ဟိုအပေါ်ကလည်းဒုက္ခပေးနိုင်တယ်။အဲ့တော့စပိစ်ကအမြဲတမ်းလိုလိုစပိစ်ရဲ့အသင်းလားပေးစားရှိဘူးလေဆက်ပေးရတယ်။လူချင်းပျောက်ဆုံးတတ်တယ်။အမြဲတမ်း scenario ကြီးကတစ်ခုကဖြစ်နေတာ။ကျွန်တော် Chelsea ဆိုကျွန်တော် Chelsea ပြည်သက်ကျွန်တော်ကြုံမှုတယ်။စပိစ်ပေးရမယ်ဆို Chelsea ကိုပေးရမလားလို့ကြောက်နေတယ်။တကယ်လို့ပေးလိုက်ရတာမျိုးဆိုတော့ Manchester City မှာအဲ့ပြဿနာရှိတယ်ဒါပေမဲ့ Erling Haaland ကကျတော့ဟိုဆော့ဆော့ပြောတဲ့ဒီအထိတ်တန်းဂိုးတွေပြန်ရနိုင်တဲ့ယုံကြည်မှုပဲ။ဘာကြောင့်လဲဆိုတော့အဓိကဘာလို့ဆိုတော့ first half ကြောင်းမယ်။အချက်တိဂိုးတွေအများများအချက်တိဂိုးတွေအများများတဲ့က Manchester City ကအဲ့ဒီအပိုင်းမှာလည်းမဟုတ်ဘူး။ comeback အပိုင်းမှာပေါ့ကနေကျွန်တော်တော့စဉ်းစားပြရကစားဖို့ညံ့ရင်ဂိုးရဖို့မခက်တော့ဘူး။အရင်တော့လို့ကျွန်တော်တို့ဒီ passing rate အခြေအကြီးတွေသို့မဟုတ်ဒီ block မလဲဆိုတော့ဟိုဘောဘီဘာအပြန်လာ internally passing ကြီးနေတော့ဘွားနေဆိုတော့တကယ်ဟို synchronize လုပ်နေရပေါ့တိုင်းပဲအသင်းကိုတောက်ချောက်သူတို့ကသူတို့ပုံစံနဲ့ကိုဆွဲသွင်းပြီးတော့စီယိုပြီးတော့မှကိုယ်တွေသွင်းသွားတယ်ဆိုတာမျိုးထပ်စားရအခု Haaland ဆိုရင်73ဂိုးမှာ71ဂိုးကဒီ first touch ကပြန်လာသူရဲ့ပထမဆုံးဖိကျက်ဟာဟိုဖိကျက်ဟာဟိုဆိုတော့ပုံစံမျိုးဆိုတာအဲ့ဒါတော့အရန်ဘယ်လိုကုန်လဲဆိုတော့ပြင်းနေစရာကောင်းဆိုတော့ Haaland ကျန်တော့ပြန်ပြမယ်မပြန်ပါပြောင်း Manchester City ဟာဥကအခုဒီနောက်ဆုံးကစားတဲ့ပွဲဆိုရင်ထားပါတော့ Borussia Dortmund နဲ့ပွဲဆိုတော့ဒါဒီအတိုင်း Manchester City ကစားတဲ့ပွဲတွေပါတော်တော်ပြင်းစရာကောင်းပြီးအီးတဲ့ပွဲလို့ပြောလို့ရတယ်နည်းအားနည်း Manchester City standard မဟုတ်ဘူး Dortmund ကပေါင်းပေါင်းသူတို့ပြန်ပြီးတော့ထိန်းချုပ်နိုင်ကျွန်တော်တို့တွေ့ရတယ်အဲမှာ Manchester City အတွက်တွင်းဘိုးရဖို့ဟာအရင်မခက်ဘူးထားပါတော့ John Stones ရဲ့ဘိုးကိုကျွန်တော်တို့ကဟိုဘလို့ကောင်းလဲဆိုတော့ဒါ left လဲပါတာပေါ့ကျွန်တော်ဆုံးကဒီလိုသွင်းနေကြတာဆိုမှလည်းပေါ့ကျွန်တော် last set ကြောက်ဘူးဟို company သွင်းပြီးတော့အမသွင်းဖက်ပြန်ရအတွက်ဆိုတော့ပုံစံမျိုးဒါကျွန်တော်ဆုံးလုပ်သွားတာဒါကတပိုင်းပေါ့ Erling Haaland ကကြတော့ဒါသူသွင်းနေကြပုံစံလေအဲ့ဒါသွင်းနေဟာကတကယ် gravity defying moment gravity defying pull အရင်စားတယ်ဆိုတာတကယ်ထားကျွန်တော်ပြောချင်တာသူ့ရဲ့ first touch နဲ့သွင်းတဲ့ goal ပဲဒါမျိုးက Manchester City အတွက်အရင်အားပါအဲ့တော့ဟုတ်တယ်နော်ဒါအခုလက်ရှိမှာ Erling Haaland ပါလာတဲ့ခါမှာ City ရဲ့တိုက်စစ်ကလည်း different level ဖြစ်လာတယ်ဆိုတော့ရလက်ဒီဘိုင်းထက်ဥမာအရင်တော့ City ဆိုရင်ဒါ near post မှာလူမရှိတာ far post မှာမရှိတာ area ထဲမှာ focal point မှာလူမရှိတာဒီပုံစံနဲ့သူတို့ဝိလေကြောင့်မကစားပြီးအကြာကြီးပတ်ကစားပြီးတော့မှ900သွားတယ်များပေမဲ့အခုက Erling Haaland ရှေ့မှာအမြဲတမ်းရှိနေဗျာ De Bruyne ကလည်းသိတယ် Erling Haaland ဘယ်နားမှာရှိမလဲကွတ်တီပဲ Haaland ကလည်းအဲ့နေရာရောက်အောင်ကြောင်းသွားတယ်
die aku tu je Phil Foden ni pobi tu yang mila le, Kevin De Bruyne si gani pandi mule mianya. So Haaland ga aku le si mah Man City tu yang cawe kami lo Premier League mah segu tu ni, piye boleh so mah kuwe mah satu gu tu yang thari tu ye perform mule. Amanah mian Borussia Dortmund ni yang lagi ni record ni turun mian cawe mali ni be. Nah Bundesliga cawe sekarang boleh mah cawe sekarang gu tu ni. Game boleh zoom sesuatu gua mama sesuatu cakap gua, tapi kita gua nong ni opsi ni. So aku Erling Haaland ni deh Manchester City yau deh kah tu yang cimu ni tu lewe pelaut ini ni dah tuan. Kalau ber posisi kasa yang kuat lagi Erling Haaland ni, aku jenora di Borussia Dortmund tu balang dua tu jenora, jenora lumia aku dah senyap jual. Manchester City yang ini, Manchester City UCL yang tu belanda yang mana, aku tak tahu. Biar terbalik lomba, dah Premier League terbalik lomba, tu je mian dong lihat yang mana. Alon ye, dream media ni siapa punya lah, alon ye melon ni aku punya lah. Aiwa, siapa macam ni, tu dah mahu, siapa macam ni, tu ni aku pun tak mahu. So, aku dia di sini dah terang, image buat dia macam, ambil bete, kalau ni image aku tini, sih dah dah. So, ni ada ambil bete, aku pawan ni ke, kalau aku Cakap juga nak, emotional ada sign. Jono di halan wo di perasaan saya mengapa saya kau yang jono memilih. Jono mengapa kau tuh memilih tu meditation pengen ni dia kain aku. Tu dia cuma perasaan ni malu anda perlu pihak tu macam mana ni. Jono ada jono tu perasaan dah lah tu. Alah kau kau ni ada ini ada ni. Di jono tu aku tu macam tu ini ni buat. Alah macam tu. Oh mah, dek. Kebal tak dah soalnya asing tu. Jauh bila proven player di Australia. Di mana tu ni ama di sabat kan Borussia Dortmund mau jauh lagi lah, kau tahu lah ni kalau dia tu ya awak kan mau, dia ni pelan lah, kalau jenama belum terlalu ke dua orang, aku tu Manchester City jauh lagi, level ni dua, kau jangan dua lagi, jadi dia macam aku tu je ni je, ambil ni pada ibu ni dua, so aku tu halan ni image aku orang kiri orang juga ni, cuma kiri orang mau jauh, tengah orang mau jauh, la, naga la la mau jauh, kalau ni mah Premier League mah sini je, jauh jauh ha, halan ni. Ambil bete pujo, pujo, oh, jom aja, Google search mac, dia buat training sini dale, cuita mac dia buat training sini dale, dah nuri ya sah, no, perit dale, dia buat pujo acang, pujo sini ni jah dale, so, aini mac, halenga, oh, teke, oh, market clear lepas ni, jor, durai, segun sahre clear lepas ni, pujo pujo kiri clear lepas ni. Masih ko yau la leh cina, Premier League ni sih mana para boleh. Tapi aku dia dia uji leh sih tu tuan gua uji leh sih. Tak zahre boleh ni ni leh back to back hat trick leh tu tuan thari. Cuma ni mana Erling Haaland ni dah kini ambil pegah Lewandowski tu ni apa yang mule tau muzi tuan thari. Ah cuma ni tamai bahasa nasib dah boleh mana nasib cakap orang tu nak no record ni cakap mana lili be. Dah kini ambil pegah leh dah tiga gua cakap mana lili boleh. So aku leh sih mah Erling Haaland ni ni. Tak Premier League lo, kesayang kat deh sura li. Premier League lo, aje ini sih barat sura li mah. Manchester City ya leh sih phone ni, Erling Haaland ya leh sih suasana ini Paulus ini. Tiada di mah Erling Haaland tiap. Tak Premier League mah, pelaut di kota ni. Tak nausau record di nara ro musala boleh. Salaga di Luis Suarez di nara sanjung curai dah boleh. Tunggu je curai ro aku. Erling Haaland ini ni aisyah sanjung curu. Lui gula, nampuka tunggu Premier League jadi buat kuat ni tunggu lese tu, mana tu ya, biar jono lu, nah League tunggu lese tu, jono La Liga lau buat tu ya, Bundesliga itu ya, lau buat, Serie A ni Premier League tu, mana tu itu lau buat, solo alamio, madamio, alu asin dan level mio ti tu tunggu ni ya ni, leshi Manchester City ni tanes. Jadi malah tiga buat, tiga orang dah ya jatuh lau, jadi tuan Serie A mahu tu ya. Tuah sky selimut je, dihal halan menjauh naik dia. Tengen aih tuah kan, masih mana nyai mana hujan. Kenal lalai kama di Cristiano ni, Lionel ni, Messi ni, Ronaldo ni, tu yang ni deh. Kau aih tuah nyuri, macam sah sisi ni halan mana hujan. Kalau oh fair enough, kalau 40 goli deh aro nyawa. Kenal yang putu ya lepas jauh, tu di sana boleh show luar lepas jauh. Goli deh aro, alang halan jauh naik. Aduh, aku Premier League cawe berkan itu segu demi wajah. Tapi yang wajah itu cawe masa tu muka. Tadi Borussia Dortmund tu yang sama buat awam yang juga natau nasi nasi tipya. Nanti lihat tu buat mah lihat tu kau tu ini. Aku yang gua tali biar mana kita yang biasa nari ni nampu nasi kau tu ini. Biar yang wajah tu. So, Erling Haaland
ne Pep Guardiola lo bounce mu now ajin ne ga le center forward lo de lo de lo ajin ni pyo ya da ne Guardiola lo 200 di law kaung ma ke pi lo gaza ke pi lo ma champion league ya lu di ba phit de di tin di ya di tru lo chin so da su ko ya nai me lo myin la aru pye champion league bo le champion league pyai bo ma Manchester City bo so nai me ala la blaw ti chi me Champions League time where strong group below are loaded Super League a season in you, no? That round up Kazar is winning. Manchester City look as in you got. Oh, Tigo, young, I would be yard. Look, ye see, you are a cat then, who gone a good Uma Tower, Premier League soon. Then I didn't have to go here. Look, I say, maybe, yeah, like nine, a little bit, look, see a four yard one, yeah, like who do. I don't know, sir. กวาโดล่าก็ไอ้เรตันเทรนเนอร์ยังกองตู้นี้เปียบัวตะตะเนี่ยทีมน่ะตู้ย่าเกเรลีกอี้อตั่วป่ะจ้องเสียดิだแม้กวาโดล่าฮะยูซีเอลมาบาจ้องออมเนี่ยเซนเราบ่ออมเนี่ยเลยตู้อะเต็งอ่ะตู้บาร์เซโลน่าก็เป็นกันๆแบนเนสเป็นกันๆแมนเชสเตอร์ซิตี้ก็เป็นกันๆอันเนี้ยแหละเฟเวอริตออฟเฟเวอริตตู้อะเต็งอ่ะนัมเบอร์ 1 ฟาวน์ออดิเนี่ยแท้ๆだแม้เจตนาอ่ะล่ะสู้เราดีนอกก็ป่วยดิฮะไอ้เมตะหน้าแท้ No, so Alex, the greatest manager, the all time greatest. I mean, UCL and Madu Brahma, Maomi, and all champions is like Hitler, who team as well. The bomb was a tonic at Brahma. As soon as a tonic, so the talking of the young life. So, UCL after a man got it. You know, common name of people. A new team, new unit, who crude like one and he here, Catero. You know, I am through a cut it. I mean, you know. ရှင်းနိုင်ရေဘယ်ပြောမစင်မန်ချက်စတာစီးတီးကပုံစံနိုင်ရှိတော့ဘာကြောင့်မရှိရပါဘူးသူတို့ဥရောပမှာသူတို့မရှင်းနိုင်တဲ့အသင်းမှမရှိဘူးပါရင်စင်ဂျာမန်ကရှင်းပန်းနဲ့ရှိတဲ့မန်ချက်စတာစီးကောင်းရှင်းနိုင်တယ်ကောင်းတော့ခပ်ပေးတယ်ဘယ်သူနိုင်ရဘူးရှုံးနေတော့သူတို့ပွဲတွေမှာဘယ်သူကဖိတ်ဖော်မှုရောက်ပြီးအဲ့ဒီအချိန်မှာပြည့်ပြည့်နေတဲ့အသင်းကိုရှုံးသွားမှာပေါ့ခွန်ကြီးတွေတုံ့ပြန
ဒါကြောင့်ဒီလို best scenario ကြီးတစ်ခုလုံးကဟာလန်ကကြောင်းလဲပေးနိုင်ချီရှိတဲ့ကစားသမားဆိုတာသိကြတယ်ဒါပေမဲ့ကြောင်းလဲနိုင်ချီမှာလည်းကြောင်းလဲနိုင်တယ်ဒါပေမဲ့ဒီတရားတရားတော့ဒါကျွန်တော် personal အရပါလေဒါစီတီရဲ့ကစားဟန်ကစားဘောနောက်တစ်ခုကစီတီမှာတကယ်လိုအပ်နေတဲ့တိုက်စစ်ပိုင်းလေသူတို့နှစ်တိုင်းနှစ်တိုင်းတကယ်လိုအပ်နေတဲ့ဒါစင်တာဖော့ဝတ်ကိုရအောင်ခေါ်လိုက်တယ်အဲ့ကစားမလည်းချက်ချင်းပဲအံဝင်ပြီးတော့ကိုယ့်ဒရိုင်းနိုင်သွင်းသွားတဲ့အခြေအနေကြာကျွန်တော်တော့ Manchester City ကိုဒီရသည်တော်တော်သဘောကျတယ်ပေါ့လေအဓိကတော့သူတို့ကမ်ပတ်တွေအများကြီးလာပြတာကြီးချီချင်းအပြင်သူတို့ mentality မှာတော်တော်လေး strong ဖြစ်သွားပြီ ဒါတကယ်လို့မတော်တဆနောက်ကလိုက်ကစားရမယ်ဆိုရင်တော့ဥမာပြရင်မှာချန်ပီယံလိဂ်ပွဲပဲဖြစ်တကယ်တော့ Manchester City ဒါဒီ respond ကောင်းအောင်လုပ်ရင်ချယ်ဆီကိုသူတို့တကူပေးရတဲ့အချိန်မှာသူတို့အချိန်အများကြီးကျန်လာပဲဒါပေမဲ့သူတို့ဘာမှမလုပ်ပြနိုင်ခဲ့ဘူးအဲ့ဒါမျိုးတွေကဒီအချိန်မှာပြောင်းလဲလာပြီလေသူတို့ရဲ့ဒီလိုမျိုးတွေအချိန်ပေါင်းမြန်များစွာတွေ့လာတဲ့အခါမှာ City ရဲ့စိတ်ပိုင်းဆိုင်အများကြီးပြောင်းလဲသွားပြီငါတို့ဘလို့နိုင်ယူအောင်လုပ်မလဲငါတို့ဘလို့ပြန်လာမလဲငါတို့ဘလို့ကမ်ပတ်ဖြစ်အောင်လုပ်မလဲဆိုတဲ့ အချိန်ကြီးတွေ့လာတဲ့အခါမှာသူတို့တွေကအတွေ့အကြုံရောဘာရောပြောင်းသွားပြီဒီချက်တွေကြောင့်ကျွန်တော်ဒီရာဒီမှာ City ပေါ့အခုချိန်ကြီးတော့လေသူတို့ရဲ့ defensive ဘာကျွန်တော်နည်းနည်းတော့ concern ဖြစ်နေတော့မယ်ဒါပေမဲ့လေ Manchester City နဲ့Erling Haaland ရဲ့ပေါင်းစည်းမှုဟာဖက်ကွာဒီယိုလာကမကဖက်ကရှိတ်မန်ဆိုတဲ့ Manchester City ပိတ်သက်တဲ့အားလုံးလူချင်းနဲ့ဆန္ဒဖြည့်ဆည်းဖို့တော်တော်လေးကိုအခြေအနေကောင်းမယ်ဖြည့်ဆည်းနိုင်မယ်အနေထားမျိုးထိရောက်လာလိမ့်မယ်လို့ဒါကတော့ကျွန်တော်အမြင်ပေါ့လေဒါကျွန်တော်အမြင်ပေါ့ဆိုတော့ဒါကတော့ Erling Haaland Manchester City နဲ့ဂွာဒီယိုလာတို့နှစ်ပေါင်းများစွာစောင့်နေတဲ့ဥရောပချန်ပီယံလိနောက်ဒီကစားမရဲ့အလားလား Manchester City နဲ့ blue chisuan pya de blue chin ni shi le so le chaung ni o di ga thong that swin ni da phit par de so chu lo di ka ni season ma chu lo ne du pawin kunyi swin nwe pe de wa ye agra clown shin ko na nwe nyin nyang ko a thu be chu de ma de so lo a ko ye nau de bat di lo chi ma pyan le so twei aw pya a lo chi de ma de